အားလုံးပဲမင်္ဂလာပါဒေါက်တာသရန်လာမဲမှာဒီနေ့မှာကျွန်တော်ကကြောအောင်နေတဲ့သူတွေရင်ဘတ်နဲ့ညှက်ရိုးတွေအောင်နေတဲ့သူတွေပေါ့နော်နောက်တစ်ခါကျတော့ဒီ level နဲ့တောင်တင်းနေတဲ့သူတွေဒီပခုံးနာနေတဲ့သူတွေဒီလိုလူတွေအတွက်ရမ်းအဆင်ပြေတဲ့ဒီပုံစံလေးပေါ့နော်လေ့ကျင့်ခန်းကလေးတစ်ခုကိုကျွန်တော်ပြတယ်ပထမဆုံးကျွန်တော်တို့ဘာဖြစ်လို့ခုနပြောတဲ့ပြဿနာတွေဖြစ်ရလဲပေါ့အဲ့ဒါလေးအကြောင်းအရင်စပြီးပြောမယ်အရင်တော့ကတော့ကျွန်တော်ခုနပြောခဲ့တဲ့ပြဿနာတွေဆိုတာကဒီရေကူးတဲ့သူတွေလိုမျိုးဒီအပေါ်ပိုင်း level နဲ့အပေါ်ခန္ဓာကိုယ်အပေါ်ပိုင်းကြွက်သားတွေကိုအသုံးပြုရတာများတဲ့သူတွေမှာပိုပြီးဖြစ်တယ်။မရေကူးတဲ့သူတွေလိုမျိုးလေးပင်မရတဲ့သူတွေလိုမျိုးအလုတ်ကျန်းသမားတွေမှာသွားပြီးတော့ခုနပြောတဲ့ပြဿနာတွေသွားပြီးဖြစ်တယ်ဒီ level တစ်ခုလုံးတောင့်တင်းနေတာတွေရင်ဘတ်တွေအောင်နေတာကြောနဲ့ညှက်ရိုးတွေဒီနားတောက်လျှောက်တွေအောင်နေတာလက်မောင်းတွေနာနေတာထုံနေတာဒီနေရာတွေထိနာကျင်နေပြီပစ္စည်းတွေဘာတွေကင်ရတာအဆင်မပြေဘူးပေါ့ကြွက်သားတွေညော့နေနေတဲ့ပြဿနာမျိုးကအရင်တော့ဆိုရင်တော့ခုနပြောတဲ့အပေါ်ပိုင်းကြွက်သားကိုအသုံးပြုရတဲ့သူတွေကပိုပြီးဖြစ်တယ်ဥမာဖြစ်ရေကူးအားကစားလုပ်တဲ့သူတွေအလုပ်ကျန်းသမားတွေဒါပေမဲ့အခုနောက်ပိုင်းမှာကြာတော့ကျွန်တော်တို့ကလူနေမှုပုံစံပြောင်းလဲသွားတယ်ကျွန်တော်တို့နေ့စဉ်နဲ့အမျှပေါ့တနေ့ကို8နာရီနဲ့အထက်ကဘာကိုလုပ်နေကြရလဲဆိုတော့ဖုန်းသုံးတယ်ဒါမှမဟုတ်ရင်ကွန်ပျူတာသုံးတယ်အလုပ်အတွက်ပဲဖြစ်ဖြစ်ဘာအတွက်ပဲဖြစ်ဖြစ်ပေါ့လေကျွန်တော်တို့ဖုန်းသုံးတယ်ကွန်ပျူတာသုံးတယ်ဒါကအရန်ကိုများလာတယ်လွန်ခဲ့တဲ့10နှစ်လောက်အတွင်းမှာကျွန်တော်တို့ရဲ့ဖုန်းသုံးတဲ့ကွန်ပျူတာသုံးတဲ့လေ့ကျင့်ကအရန်များလာတယ်ပေါ့တစ်ချိန်လုံးဒါကိုပဲကြည့်နေတဲ့အခြေအနေဖြစ်လာဒါပေမဲ့အဲ့လိုမျိုးလုပ်တဲ့အချိန်မှာကျွန်တော်တို့ကကိုနေဟန်ထားမမှန်ကြတဲ့သူတွေများတယ်ဘယ်လိုမျိုးပုံစံမျိုးနဲ့ဖြစ်နေကြရလဲဆိုတော့ကျွန်တော်လေးတစ်ချက်လောက်ပြပြမယ်ဥပမာဖုန်းသုံးတယ်ဆိုပါပဲကျွန်တော်ဖုန်းသုံးတယ်ဆိုရင်ဖုန်းဒီလိုမျိုးသုံးတယ်နော်ဖုန်းဒီလိုမျိုးသုံးတယ်ဒီလိုမျိုးရက်ပြသုံးတယ်โอเคကွန်ပျူတာသုံးတယ်ဆိုရင်ရောကျွန်တော်တို့ဘယ်လိုသုံးလဲဆိုတော့ကွန်ပျူတာဒီလိုကင်ပြီးတော့အဲ့လိုမျိုးသုံးတယ်အဲ့လိုမျိုးလောက်ထားတဲ့ဟာကကြားလာတဲ့ခါကျတော့ဒီနေရာတွေမှာကျွန်တော်တို့ကဒဏ်တွေဖြစ်လာတယ်ဒီနေရာတွေမှာဒဏ်ဖြစ်လာတယ်ဒီကြွက်သားတွေမှာဒဏ်ဖြစ်လာတယ်အရန်အာယုံစိုက်ရတာများပြီးတော့ဆိုတဲ့ခါကျခန္ဓာကိုယ်ဒီလိုမျိုးအောက်မှာလည်းဒီဆွဲအားရှိသေးတာပေါ့နော်ကဘာမြေပြင်ဆွဲအားရှိသေးတဲ့ခါကျတော့ဒီလိုမျိုးနေနေတာများလာတဲ့ခါကျတော့အဲ့ဆွဲအားတွေကပါပြီးတော့ဒီကြွက်သားတွေတင်းပြီးတော့ဒီနေရာတွေကိုအောက်ကိုဆွဲချပြတယ်ဒီပေါ်နိုင်ဒီညှက်ရိုးဝင်းချင်တွေဒီ scapular တွေဒီနေရာတွေကိုဆွဲချလိုက်တယ်လို့ဖြစ်သွားတယ်ဆွဲချလိုက်တယ်လို့ဖြစ်သွားပြီးတဲ့နောက်မှာသူကဒီအတွင်းထဲမှာရှိတဲ့ brachial plexus လို့ခေါ်တဲ့အာယုံကြောတွေနဲ့သွေးကြောတွေတွားတဲ့လမ်းကြောင်းတစ်ခုကိုတွားပြီးတော့ဖိမိတယ်။အဲ့ဒီကောင်ကဘာလဲဆိုတော့ဒီကော်လာဘုံပေါ့နော်ဒီအပေါ်ကညှက်ရိုးကော်လာဘုံနဲ့ဒီ first rib လို့ခေါ်တဲ့ပထမနံရိုးတွားစုံတဲ့နေရာမှာဒီအပေါ် level ပေါ့ကျွန်တော်အာယုံကြောတွေကဒီအုံနောက်ကနေလာတယ်။အုံနောက်ကနေလာတဲ့အာယုံကြောတွေကဒီ level ကနေဆင်းလာပြီးတော့ဒီလက်ကိုတွားရတယ်။ဒီလက်ကိုတွားတဲ့အချိန်မှာဒီကောင်အဲ့ဝင်းကျင်နေရာလေးကိုဖြတ်တယ်ကျွန်တော်တို့ကခုနဟာတွေလောက်တာများတဲ့ခါကျတော့ဒီအပေါ်ပိုင်းကြွက်သားတွေကကြီးလာပြီးခန္ဓာကိုယ်ဆွဲချသလိုဖြစ်နေတဲ့ခါကျတော့အဲ့နေရာချင်းလေးကတွားပြီးဖိမိသလိုဖြစ်ပြီးတော့အဲ့မှာရှိတဲ့အာယုံကြောတွေသွေးကြောတွေကတွားပြီးဖိမိတယ်အာယုံကြောတွေဖိမိတဲ့ခါကျတော့ဒီ level တွေတောင့်နေတာနာနေတာပခုံးဝင်းကျင်တွေနာနေတာရင်ဘတ်နဲ့ကြောဘတ်တွေအောင့်နေတာဟောကြောဆိုတော့အပေါ်ဘတ်တွေအောင့်နေတာအသက်ရှူလိုက်တဲ့အခါမှာအောင့်နေတာဒီလက်တွေထုံနေတာနာနေတာပစ္စည်းတွေကင်တွဲရတယ်မမြဲဘူးဖြစ်နေတာဒါတွေအကုန်လုံးကခုနပြောတဲ့ပြဿနာကြောင့်ဆိုတော့ဘယ်ဟောညာရောကျွန်တော်တို့ကသွားပြီးဖြစ်နိုင်တယ်ကျွန်တော်လည်းအခုအောင်နေပေါ့နော်အဲ့တော့ညာဘက်မှာဖြစ်တယ်အဓိကအချက်ကတော့ကျွန်တော်တို့ဖုန်းသုံးတာကွန်ပျူတာသုံးတာမှာအဆင်မပြေလို့မူမမှန်တဲ့အခါကြောင့်ဖြစ်တာအဲ့တော့ဒီဟာနဲ့ပတ်သက်လို့ကျွန်တော်လေ့ကျင့်ခန်းတစ်ခုတွေ့ထားတယ်ကျွန်တော်တို့အရန်စင်ပြီကျွန်တော်ကအဲ့ဒီကြိုးအောင်နေတဲ့ပြဿနာကျွန်တော်တော်တော်ဒုက္ခပေးနေကြာနေပြီပေါ့ဗျအဲ့တော့အခုအဲ့လေ့ကျင့်ခန်းတစ်ခုကျွန်တော်ရှာဖွေတွေ့ရှိထားတာရှိတယ်အဲ့ဒါလေးကိုကျွန်တော်နည်းနည်းမျှဝေချင်တယ်ပေါ့ဆိုတော့ကျွန်တော်တို့ stretching လုပ်လို့ရတယ်ခုနကပြောသလိုပဲကြွက်သားတွေကသွားဖိနေတာအဲ့တော့ကျွန်တော်တို့အဲ့ကြွက်သားတွေကိုပြန်ပြီးတော့လွတ်သွားအောင်ပေါ့နော်နောက်တစ်ခုကကျတော့ဒီအယိုးကလည်းပြန်လွတ်သွားအောင်ကျွန်တော်လုပ်လို့ရတဲ့ exercise တစ်ခုရှိတယ်အဲ့ဒါကို doorway stretching လို့ခေါ်ပါတယ်ဘာမှမခက်ဘူးအရန်လွယ်လို့ကျွန်တော်က exercise တွေဆိုရင်ကျွန်တော်လွယ်မှအဆင်ပြေတယ်နော်အဲ့ဒါအရန်လွယ်လို့ဒီဟာလေးကိုကျွန်တော်လုပ်ထားတာဆိုတော့ဘယ်လိုလုပ်မလဲဆိုတော့ဒါကကျွန်တော်ဝင်ပေါက်နော်ဝင်ပေါက်မှာကျွန်တော်ရှေ့ကိုမမက်ရက်အလဲမှာနေပြီးရင်ကိုယ့်ရဲ့ shoulder ပေါ့ဒီပခုံး level ပခုံးအဆင့်နေရာမှာလက်ကိုဒီလိုထားပခုံးအဆင့်နော်ပခုံးအဆင့်နေရာမှာဒီလိုထားမယ်ထားပြီးရင်ဒီလိုရပြီဆိုရင်ရှေ့ကိုတလန်တိုးဘယ်ပဲဖြစ်ညာပဲဖြစ်ရတယ်ရှေ့ကိုတလန်တိုးလိုက်အဲ့ဆိုရင်ဘာဖြစ်သွားလဲဆိုတော့ဒီအဲ့လိုတိုးတဲ့အချိန်မှာဒီကြောကြီးကိုမကော့ထားနဲ့နော်ဒီလိုမျိုးလေးပဲတိုးသွားလိုက်ဒီဟာလေးကိုခါမျိုးဒီလိုပဲတိုးသွားလိုက်အဲ့လိုတိုးသွားတဲ့ခါမှာကျွန်တော်တို့ဘာကိုခံစားရမလဲဆိုတော့ဒီနေရာမှာတင်းနေတာဒီနေရာတွေတင်းနေဒီနေရာတွေတင်းနေတာကိုကျွန်တော်သွားပြီးခံစားရလိမ့်မယ်အဲ့လိုမျိုးစက္ကန့်20ကနေစက္ကန့်30လောက်ထားမယ်နော်ပြီးပြန်လို့အဲ့လိုမျိုး
မတက်တာသေးဆိုရင်ထပ်လုပ်လို့ရတယ်ဆိုတော့အဲ့လိုမျိုးလုံးလိုက်ခြင်းအပြင်ကျွန်တော်တို့ဒီနားမှာရှိတဲ့ပိနေတဲ့ကြွက်သားတွေကိုကျွန်တော်တို့ကဆွဲပြီးတော့ဟိုပြန်ပြီးတော့ဖြော့ပေါ့နော်ဟိုပိနေတာရော့အောင်လုပ်လိုက်တယ်လို့ဖြစ်တယ်နောက်တစ်ခါအယိုးကိုလည်းကျွန်တော်ဖွင့်ပေးလိုက်တယ်လို့ဖြစ်တယ်ကျွန်တော်တို့ကပုံမှန်အားဖြင့်ခုနပြောသလိုပဲဒီလိုကြီးငိုင်းဆက်ဆက်ကြီးဖုန်းသုံးတာကွန်ပျူတာသုံးတာမလားအဲ့တော့အဲ့ငိုင်းဆိုင်နေတာတွေကိုကျွန်တော်တို့ဒီလိုပွင့်အောင်ပြန်ဖွင့်ရတယ်ဒါက mechanism ပေါ့ဗျာဒါနော်အဲ့လိုမျိုးဖွင့်ဖို့အတွက်ကဒီနီလန်အဆင်ပြေဆုံးပဲအဲ့တော့ရှေ့ကိုတလန်တို့စက္ကန့်20စက္ကန့်30လောက်ထားအဆင်ပြေဆုံး okay ဒေါ်ဝေးမှာအဆင်မပြေဘူးလုံးလို့မရအောင်ဆိုလည်းရတယ်ကျွန်တော်နေရန်နဲ့လုပ်ပြလို့ရတယ်ခုနေရန်နဲ့လုပ်တဲ့နီလန်ကိုပြနေရန်ဆိုလဲကျွန်တော်တို့ကအတူတူပဲဒါဆိုနေရန်ဆိုရင်တော့ကျွန်တော်တို့ကဒီလို triangle ပေါ့နော်ဒီလိုရှိတဲ့နေရန်မျိုးရွေးရှိတဲ့မှာရက်ခုနအတိုင်းပဲเนาะပြီးရင်ဒီဘက်ဒီပခုံးတိုင်းပဲเนาะပခုံးရဲ့ level အတိုင်းဒီဘက်ကိုပခုံးဒီလိုနှုတ်ဒီဘက်မှာဒီလိုတစ်ခုလောက်ပြီးရင်သူလည်းရှေ့ကိုတိုးလိုက်ခုနအတိုင်းပဲစက္ကန့်20 30လောက်ထားမြန်လောက်အဲ့တော့ဒီလိုနီးလန်းတွေကိုတောင်းရင်ကြတော့ကျွန်တော်တို့ခုနတစ်ချိန်လုံးဖိမိနေတဲ့ကြွက်သားတွေအယိုးတွေကပြန်ပြီးတော့ဆန့်မိတယ်လို့ဖြစ်သွားပြီးတော့ဖိနေတဲ့အာယုံကြိုးတွေကိုလှုပ်ပေးလိုက်တယ်အဲ့ခါကျတော့နည်းနည်းတက်တာသွားတယ်ထုံနေတာတွေရော့သွားတယ်နာကျင်တာတွေတက်တာသွားတယ်တင်းနေတာတွေပို့ပြီးတော့တက်တာသွားတယ်ဒါကအခုကျွန်တော်အဆင်ပြေနေတဲ့နီလန်းကိုမျှဝေရပါနောက်ပိုင်းကျရင်တော့ကျွန်တော်ဒီအကြောင်းနဲ့ပတ်သက်ပြီးတော့တေးချာချာလေးထပ်ပြီးရေးပေးပါအောင်မယ်ဘယ်လိုကိုနေဟန်နာတွေနေသင့်တယ်ဘယ်လိုမျိုးတွေသုံးသင့်တယ်ကျွန်တော်ကိုယ်တိုင်လည်းပြောင်းလဲနေပြီအခုကြည့်နေတဲ့သူတွေလည်းစပြီးပြောင်းလဲမှရမယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ဖုန်းတွေကွန်ပျူတာအသုံးပြုတဲ့ပုံစံကကျွန်တော်တို့ခန္ဓာကိုယ်ကိုဒဏ်တွေအများကြီးဖြစ်တဲ့အချိန်မတိုင်ခင်မဖြစ်တဲ့ပြဿနာတွေအများကြီးဖြစ်လာနေပါတယ်